channel ko like and subscribe lo phuk mae ne au no pratanya a lo mae ming la ba shei ni star channel ye mwe ni su taw a season ga ni pi yo pratanya a lo phuk lo lai pa ye di ni august 16 ye ni ga lo wine min da ji steve carell a tat 60 de mwe ni phit par di min da ji ko da lu ne name ne twin mi chin ma twin mi nai ma ye tu ye ha ta ya ta nyang la de saka ri a phit a despicable me animation saka ye ga Adika Sakang Guru ye atan ne no god please no so pyo el ni ye tu ye main studio ka le take ko kaba chou ba de thakwa 62 khu ne august 16 ye ni ma mwe phwa ke pyo american nai ngan massachusetts di ne khoe ya sa di myo phit ba de main street anya ye thwet khe de di office salon twin ne sa di myo di nga la ke pyo thakwa 69 ka ni 2005 thi ko le the daily show ma tin set tu au khe ba de ye The 40 year old version เนี่ย ရုပ်ရှင်ပိုင်း ပိုင်း မှာ လည်း အောင်မြင် လာ ခဲ့ ပါ တယ်။ အဲ နောက်ပိုင်း မှာ ဒီ ထွက် ရှိ ခဲ့ ရုပ်ရှင် တွေ က လည်း စတက် ကို အောင်မြင် ခဲ့ ပြီး တော့ ထိတ် တန်း တယောက် ဆောင် တစ်ဦး ကို ဖြစ် လာ တာ ပါ။ Despicable Me နဲ့ Horror Heroes of Wood လို့ နာမည် ကြီး animation စက္ကရာ တွေ မှာ လည်း အတန် တယောက် ဆောင် အဖြစ် နဲ့ လူ တိုင်း များ သူ လည်း ဖြစ် ပါ တယ်။ အကို တော် ရှိ ပြီး တော့ 1995 ခု နှစ် မှာ မင်းသမီး Nancy Walls နဲ့ လက်ထပ် ခဲ့ ပါ တယ်။ အခု ဆိုလို့ ရှိရင် Annie နဲ့ Johnny ဆိုတဲ့ တာသမီး နှစ်ယောက် နဲ့ အတူ Happy birthday to you. Happy birthday to you. Happy birthday. Happy birthday. Happy birthday to you. Happy birthday, Mr. Carey. လူ குறை တယောက်ဆောင်ရုံနေမကဘဲနဲ့အတန်တယောက်ဆောင်အောင်မှာလည်းအရန်ထိုးချွတ်တဲ့ Steve Carell တယောက်စိတ်ချမ်းသာကိုကျန်းမှသွားတဲ့အောင်မြင်မှုတွေဆက်လက်ရရှိနိုင်ပါစေလို့ Star Channel ကနေစုမုံခေါင်းတောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းဖိတ်ဆွေအတွက်ဝင်းနေစုံလိုက်ပေးဖို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရက်အနည်းနေရက်လေးစာဝင်းနေရှင်ရဲ့အနည်းနေရက်လေးစာအသံအလားတပုတ် 9 ပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။ဝင်းနေစုံလိုက်ကို ပေးပို့ကြလို့ကိုယ်ပြည်သက်တွေအားလုံးကိုမိတ္တရဲ့ခံချင်ပါရဲ့ရှင်ဒီနေ့မှာကြာရောက်တဲ့မွေးရှင်တွေအားလုံးပဲဒီနေ့မွေးတွေကစပြီးတော့ကိုချစ်ခင်ရဲ့မိသားစုတငယ်ချင်းအမေဆွေတွေနဲ့အတူမွေးနေ့တိုင်းကိုပျော်ရွှင်စွာနဲ့ချက်တမ်းနေပါစေလို့ Star Channel ကနေပြုအစုံကောင်းတောင်းပေးလိုက်ရပါတယ်ရှင်ဘိုင်ဘိုင်